ตะมี้อ่ะอาจารย์เจ้ามาชิมใหญ่เนี่ยขายเจ้าว่าเสี่ยมาตะมี้อยู่นุ๊กเสร็จပြီးတော့ตะมี้တို့နှုတ်ဆက်ဖို့ဆီယမအဲ့လိုစံတဲ့ခါရန်ဝန်နေမြည်အားကြောင့်မလို့ဆီယမအနေနဲ့ခွဲခြားမဆက်ဆံနဲ့နန်းလူညီများစံပြီးစေချင်ပါတယ် ဒီမှာပါဆေးရမ။အားလုံးမင်္ဂလာပါ။ကျေးဇူးတင်ပါတယ်။